ฮัลโหลมิงลาบ้าฉันรู้ BHP สั่งอะไรอ่ะฉันนามัยอะไรวันนี้ทุ่มยี่สิบบาทเลยสอบประมาณตัวฉันนอนมาโน้ตสี่ที่อาบานแม่รู้เลยยังไงปะเนาะประมาณตัวฉันรู้ว่า ACMPP อินเทอร์เน็ตการดาวน์โหลดเสร็จแล้วปะเนาะฉันรู้ว่าจะรอ ACMPP อินสตอลลงบ้าฉันรู้ว่าจะรอ Apache เนี่ย MySQL ปะเนาะสาบานนักกูรันไปยังบ้าไหมฉันรู้ว่าเราดีมา MacOS XP เนี่ยนะปะเนาะก็ดําเมอูวินโดว์เนี่ยเราตึกดอมากกว่าป่าวอปาชิเย MySQL ไอ้นึกโรันไปอ่ะบาเม Now ลงอ่ะมั้ยอลงก็တော့ htdocs เนี่ย folder out แท้มา folder อันติดตะคู่ซ่อมมาဖြစ်ไปเลยสอเราวินโดว์มาတော့ c colon hcmpp เนี่ยเอามา htdocs ก็ရှိတ်ပါတယ် Mac OS မှာတော့ application out က hcmpp out က htdocs out မှာရှိတ်ပါတယ်สอเราတို့ကဘာလုပ်မဆိုရင်ကျွန်တော်တို့ကဟိုပါကျွန်တော်တို့ HTML CSS လိုမျိုးတော့ကျွန်တော်တို့ desktop မှာရေးပြီး run လုပ်မရတော့ပါဘူး။ဘာလို့လဲဆိုတော့ PHP က server side language ဖြစ်ပါတယ်။ scripting language ပါเนาะ။ So အဲ့ဒါအကြောင်းသိချင်လို့ရှိရင်ကျွန်တော် why PHP ဆိုပြီးတော့ကျွန်တော် presentation လေးလုပ်ထားတာရှိပါတယ်။အဲ့ဒါကိုဖတ်ကြည့်ကြပါ။ကျွန်တော်ဒီအခုကျွန်တော်တို့ YouTube channel ရဲ့ list ထဲမှာပါမထင်ပါတယ်။အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကဒီ explorer ကိုဖွင့်လိုက်ပါ။ explorer ဖွင့်နေကျွန်တော်တို့ဖွင့်ထားပြီးသားပါเนาะ။ကျွန်တော်ကတော့ဒီမှာ htdoc ဆိုရဲ့ folder အောက်ထဲမှာပါ။ဆိုတော့ကျွန်တော်တို့ကဒါပါเนาะတူတူပါပဲတိတ်တော့ခွာထားနေရောရှိအောင်အဲ့တော့ကျွန်တော်တို့ folder အစ်စ်ဆောက်လိုက်ပါမယ် folder အစ်စ်ကိုကျွန်တော်တို့က simply ပါเนาะ php လို့ပဲပေးလိုက်ပါမယ် php ပေါ့ php လို့ပဲကျွန်တော်တို့ပေးလိုက်ပါမယ် okay စလို့ရပါပြီအဲ့တော့ကျွန်တော်တို့ကဒီမှာပေါ့เนาะကျွန်တော်တို့ခေါ်မယ်ပေါ့ခေါ်မယ်ဆိုလို့ရှိရင်ကျွန်တော်တို့က sorry ကျွန်တော် double ပေးမှာရဆိုတော့ကျွန်တော်တို့ကပေါ့เนาะคอมเมนต์โซลูชั่นจะว่า desktop ของเรา run เนี่ยป่ะเนาะ desktop ของเรา desktop ของเรา run เนี่ยเราเนี่ย set แท้มา run เนี่ยด้วยเราเนี่ย server ဖြစ်တဲ့အတွက် local host ป่ะ local host slash เราเนี่ย folder name อ่ะ php ดูดิ run line อยู่ป่ะ local host ဆိုတော့ကိုယ် set แท้มา run เนี่ยလို့ပြောတာပါကိုယ် set ป่ะเนาะကိုယ့်ရဲ့ set လို့ပြောနေတာပါ php ကတော့ folder ပေါ့ htdocs เนี่ย folder ป่ะเนาะဆိုတော့ဒီမှာကျွန်တော်တို့ကဒီမှာကျွန်တော် php ဆိုရဲ့ folder လေးကိုကျွန်တော်ကဒီ apache server တဲ့ကနော် php compiler module ဒီရှိတဲ့နေရာပေါ့နော် htdocs ပေါ့နော်အမှန်တော့အဲ့ဒါကတော့ဒီရှိတယ်လို့ပြောလို့မရပါဘူး apache server ထဲမှာ php ပါပြီးသားအဲ့ရသူက server တဲ့ကအလုံးလုံးတဲ့ folder လေးပေါ့ htdocs ဆိုတာဆိုတော့အဲ့ဒီထဲမှာကျွန်တော်တို့ကဒီ folder ကိုခေါ်လိုက်တာပါ okay အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုဒီဟာလေးကိုထုံးစံတိုင်းပဲ supply test မှာ drop လုပ်လိုက်ပါဆို supply test ရဲ့ရောက်ပါပြီပေါ့နော်ဆိုတော့ဆိုတော့ဒီမှာကျွန်တော်တို့စရေးလို့ရပါပြီ။ကျွန်တော်ဘာမှတော့မရေးသေးပါဘူး။တော့ဒီမှာကျွန်တော် new file နေနဲ့ကျွန်တော်ခေါ်လိုက်ပါမယ်။အဲ new file ကိုကျွန်တော်က index.php လို့ကျွန်တော်ပေးလိုက်ပါမယ်။ index.php လို့ပေးလိုက်မယ်နော်။အဲ့တော့ကျွန်တော်ဒီမှာတော့ php နဲ့ပတ်သက်ပြီးမရေးသေးပါဘူး။ကျွန်တော်ကဒီဟာတော့ setup environment ကြောင်းပြောတာပေါ့နော်။ကျွန်တော် hello ပေါ့နော်။ကျွန်တော်ကဒီလိုလေးပဲရေးလိုက်ပါမယ်။โอเคสอเอาเรา save ลงไปมั้ย save แล้วก็ดีว่านี่โลโลชัวร์ๆเราเนี่ยหาอย่างละဖြစ်ပါတယ်ဆိုတော့ index of php อ่ะချက်ချင်းကိုတန်းတည်ရပေါ့เนาะ server ရဲ့ default အရာဆို index.html လို့ index.php လို့သူက apache server default ရှာရယ်ပေါ့เนาะတကယ်လို့မျိုးတန်းပြီးရေးကြလို့ရှင် index.php တောင်မဟုတ် index.html ပေါ့တန်းရေးလိုက်ရုံပါပဲဒါကတော့ကျွန်တော်တို့ server setup လုပ်တာပါဒါလေးကတော့အမှားရေးတိုင်း list လေးကတော့ setup လုပ်တဲ့ပုံစံလေးဖြစ်ပါတယ်။ဒါလေးတိုင်းလုပ်ရမှာတိတ်တော့မခက်ခဲတော့မရှိပါဘူး။အားလုံးကျေးဇူးတင်ပါတယ်။